Duty 3D ဆိုရင်ပိတ်ကွက်လုံးဝမရှိတဲ့ Ocean 2D ရှိရနော်။အဲ့ဒီအပြင် 2D 80စာ 3D မှာ900စာတော့ပဲလဲ60စာပေးထားပါသေးရှင်။ဒူဘိုင်း 2D မှာလည်းတရက်ကို6ကြိမ်ထိုးနိုင်ပြီး6ကြိမ်လုံး95စာနဲ့ရှယ်လွင်းလို့ရပြီနော်။36ကောင်ကိုအစ30ပေးထားလို့ကိုကြက်ရအကောင့်လေးတွေထိုးပြီးငွေတွေပွားလို့ရနေပါပြီ။ဂိမ်းမောင်းနေရာကြော်ပါဝင်တဲ့အတွက်စိတ်ကြိုက်လာစော့ကစားလို့ရပါသေးရှင်။မိမိအကြိုက်ဘောလုံးပွဲနဲ့အခြားပွဲပေါင်းများစွာအတွက် BDI Sport မှာလာပြီးတတိလောင်းဖြစ်လို့ရပါပြီရှင်။ BD Gaming ဆောင်ကိုလည်းဆော့ကစားလို့ရပါသေးတယ်။အေဂျင့်မလို့တဲ့24နိုင်ဝင်စားမှုနဲ့စိတ်တိတ်ကိုယ်တိုင်ငွေသွင်းဝေထုတ်ပြုလုပ်နိုင်ပါသေးရှင်။ Ocean 2D Application လေးကို Play Store, Safari, APK Viewer တို့မှာ Caption Link ကိုထားရဲအခမဲ့ Download ဆွဲလိုက်တော့နော်။မေးလို့ရမေးနိုင်တဲ့24နိုင် Customer Service အတွက် Viber Number 399-98-01-222 399-6133တို့မှဆက်သွယ်မေးမြန်းနိုင်ပါရှင်ပထမအဲ့ကောင်မလေးကမစိုးရောမထင်းတို့တိုက်ကြလားဟုတ်တယ်ကွာကျမတို့နေနေနေဟလာအတက်ပေါ့ဟုတ်တယ်ဆိုမထေးကရေးတက်တာပဲကျွန်တော်အကောက်မိုင်းနဲ့တွဲကြချင်အဲ့ဒါမထေးစီစဉ်ပေးပါအော်ဘယ်ဖြစ်မှလဲဘောလုံးရဲ့ရှော့ရှော့မြင်ရလဲ50တိပြတ်ကုန်မှာပေါ့မထေးရလေကျွန်တော်အခုကရဲကိစ္စမထေးစနဲ့ဘာမှမဆိုင်ဘူးကျွန်တော်နိုင်ငံခြားပြန်ရင်ကျွန်တော်မှတ်တမ်းနေနေယူသွားပေါ့ညာလိုက်သူ့ဗီဒီယိုလေးကြည့်ပြအလွမ်းဖြေဖို့ပေါ့မထေထာနဲ့ပါလေညာဆိုဒီမှာလဲတော့တခါဗဇာကြီးရဲ့ဇာကြီးဟုတ်ကဲ့မဒီမှာဘောလုံးကကြင်လို့တယ်နေမိခါတို့ကပင်ဝစ်စုံတုံစီစဉ်နေပါဇာကြီးရဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့မထေအားကိုးနေရငါ့ကိုကြောင်ခံချက်ဆိုမိုက်တယ်အဲ့ချမ်းတော့တော့ချောလဲချောမာစင်ပြေတော့တော့ဘာဖြစ်လဲကျွန်တော်ရိုင်းမယ်စင်ညာဟာမင်းတို့ကလေမထေကျွန်တော်ဒီခါပဲကရမှာနော်တော့ပါဗျာကျွန်တော်မှတ်တမ်းလေးယူပါကျွန်တော်ကဂျာကြီးရအကြည့်ချစင်ပေးလိုက်ပါတော့ပါဗျာငါဗီယာတိုက်ပါမယ်ဂျာလာလိုက်ပြည့်ပြည့်စိတ်ချလုပ်ပြီးဟုတ်ကဲ့တိုက်ပါဒီကောင်ကိုတိုက်ပါနေဘလို့ပြောလိုက်တာလေဒီတော်တော်ဂျိုင်းလိုက်လားဟမ်ကြောက်ပါဖြစ်လေပြန်လိုက်ခင်ဗျယူပါဦးပါဗျာလက်ထက်မဲ့ငါ့စ်တူအဲ့ဒါသိလားဒီဆိုတဲ့အကောင်လေးတော့အော်ဖို့ကောင်း
မချစ်တော့တဲ့ယောက်ျားတော့ကဒီလောက်ရှင်းပြသိပြရင်တော့မင်းမရှက်ဘူးလားကိုမလိုလို့စောပြလိုက်တဲ့ပစ္စည်းခုဘယ်သူကောက်ကောက်ဘယ်ခွေးဆွဆွဲနင့်ဘူးမပါဘူးနင့်ဘက်ကချက်ပြီးပတ်စရာအကြောင်းမရှိဘူးဒီမှာနင့်တိအောင်ပြောထားလိုက်ငါဆိုတဲ့ယူပါရှင်ကသူ့များထွေးထုတ်လိုက်တဲ့စကြွေးကိုပြက်မဲ့မျိုးတက်ဘူးဆိုတာနင့်မင်းမျက်မှတ်ထားပြန်တော့နင်ကပြန်တော့လို့ငါပြောတယ်လေမပြန်ဘူးနေမိခနေဆိုရအကောင်လေးနော်ဒီပါးလေးဆိုရဒီကနေ့တိုင်းအင်းကြီးရဲ့မှာနေရလေးနဲ့ရမလားဆိုခွေးတို့ပေါက်ခံနေချောင်းရခွေးတခံတာပဲကင်းမင်းဒီဖတ်တော့နင်ကဆောလို့ငါပြောတယ်လေမမတော်ဘူးသမီးဘာလဲတော့ဟုတ်တယ်မမေခင်မင်းတို့အရွေးခံရတာသိချင်လို့မမေဘာဘာပြောရဲဟုတ်တယ်မမေခင်မင်းတို့အရွေးခံရတာသိချသွားပြီရာစမီရဲ့ရင်ဆိုင်ကြီးငါဟင်မအိမ်ပေါ်ပြက်ကိုမင်းသမီးတင်ရိုက်မယ်မင်းသမီးဆိုင်ရင်ပြက်လိုက်တာအေးတမိုင်းပြက်လိုက်တာသိနာလိုက်တာမမေအဲ့ဟာမလေးကိုလေလွင့်ထွက်သွားအောင်တမီးတို့လို့လုပ်ရင်ကောင်းမလဲ။ဘီမမီးအိုင်ဒီယာလေးနဲ့စဉ်းစားပြပါကြည့်ကြည့်ခင်ဗျာအေးကြည့်ကြည့်ခင်ဗျာနော်စောင့်ကြည့်လိုက်စမ်းပါဦး။ဟဲ့မောမောရှင်လောက်ကိုခင်မီးတို့ရိုက်မယ်ကမ္မမေကပ်တို့မေကပ်ဆူဆူပါမမီမေကပ်ဆူဆူဟုတ်သူ့ကိုငါတွေ့ကျင်တယ်လို့ဖုန်းဆက်စမ်းဟုတ်ဟုတ်မမီဟေးငါကသိန်းတရာပွဲအပ်မှလို့ပြောလိုက်နော်ဟုတ်ကဲ့ဟုတ်ကဲ့ဆက်ဆက်ဟုတ်ဟုတ်မမီဟာမင်းတော်လိုက်တာမမီရဲ့တကယ်ပဲကိုဟာမရှိကြမှာမမီရဲ့မိကကွမ်းရတယ်လို့မလီမမီမိကကမကွမ်းပါဘူးဟုတ်တော်ဆိုမီထွက်ဆောင်နေကြမှာတမီရဲ့ဒါပေမဲ့တမီရှက်တယ်မမီရဲ့ဟိုဘာရှက်စရာလို့လို့လဲတမီရဲ့ဒီဘလောက်ပဲကွမ်းကွမ်းဟာမမီပါဘူးခွေးတို့ဘက်ကလာပြီသူ့ကိုသူအကယ်ဒမီမင်းမမီမယ်ထင်နေလားမသိဘူးနော်ရီရုပ်ရှင်ရောရွှင်ရုံးသူ့ပဲတက်နေလိုက်ပြီအဲ့ကြောင့်မနင်ခုနကဘာစကားပြောရလဲငါပါတာငါဘယ်အပေါက်ကောင်မလားလားနင့်မူပါနင့်ပါစက်အဲ့လားအာနေလို့ရှင်ငါရငရုပ်ချက်ပွေးယူနင့်ပါစက်တွေပိတ်ထားလိုက်ပါလားစစ်မရှိလိုက်တဲ့ဟာကြီးအောက်တန်းကြရတဲ့ဟာမှာမလီငါ့ကိုပြောတော့လိုက်မူးတာအေးလာမောင်မီပြန်ရအောင်အဲ့မောင်မီကဘယ်လိုခေါ်မလဲဟုတ်လိုက်ပါဒီမှာဂျာကြီးထိုးဆက်ရှင်နေစစ်ချက်ထူနော်ဖုန်းကြီးလိုက်ကြောင်မလို့ဒီမင်းကပတ်သက်ဘူးတယ်လို့ဘလို့တက်တယ်ဘလို့သွေးမိတာငါရှင်းမှာလာပြောနေရတယ်ဟမ်ငါလိုက်ပါရှင်ငါနဲ့နေမင်းခါနေနေနဲ့မတည့်နေကြချစ်သူတွေပဲလို့နင်ကငါပြောပြီးပြီလေနင်တို့ကချစ်သူတွေပဲလေလက်လက်ထားမှာမဟုတ်တာဟာနင်ပြောရလားဒီလားငါနဲ့နေမင်းခါနေချစ်သူတွေပဲလို့နင်ကငါပြောပြီးသားနင်ကထပ်မပြောနဲ့တော့ပြောရမှာပဲငါပြောသိရင်ပြောရမှာပဲဒီမှာနေမင်းခါဘူးလို့တရားဆောင်လောကမှာနတ်မဲ့လုံးရဖို့အတွက်ငါတို့တိုက်ကသိမိခဲ့တာအေးနေမိခငါ့ရဲ့စကားသခေါ်ပြပြဝတ်မိတာတိတ်ချလဲပြတ်မိကြည့်ပါအောင်နေမိခရဲ့နှုတ်သားထဲမှာအိမ်ဖော်မနေခင်မိမိတော့ဆိုတာရှိသေးရဲ့လားလို့ဟာအိမ်ဖော်မကူဟာကြာဒီမှာငါ့ကိုချက်ချင်ငါ့ကိုချက်ပြန်ရမှာကျင်တတ်တဲ့မိမမျိုးဟာအေးငါရဲ့နှုတ်ချက်ကนี่อ่ะป้าวใช่มั้ยหมอนี่อ่ะลงป้าวที่เอาใช้ปิ่มมาเชี่ยยูปาชินเด้ดูรี 3D ဆိုရင်ပိတ်ကွက်လုံးဝမရှိတဲ့ Ocean 2D ရှိရဲ့เนาะအဲ့ဒီအပြင် 2D 80စ 3D မှာ900စတော့ပတ်လဲ100စပေးထားပါသေးရှင်ဒူဘိုင်းတူဒီမှာလည်းတရက်ကို6ကြိမ်ထိုးနိုင်ပြီး6ကြိမ်လုံး95စားနဲ့ရှယ်လွင်းလို့ရပြီနော်36ကံကိုအစ30ပေးထားလို့ကိုကြက်ရအကောင်လေးတွေထိုးပြီးငွေတွေပွားလို့ရနိုင်ပါပြီ
ဂိမ်းမောင်းနေရာကြော်ပါဝင်တဲ့အတွက်စိတ်ကြိုက်လာစော့ကစားလို့ရပါတယ်ရှင်။မိမိအကြိုက်ဘောလုံးပွဲနဲ့အချောက်ပွဲပေါင်းများစွာအတွက် BDI Sport မှာလာပြီးတတိလောင်းဖြစ်လို့ရပါပြီရှင်။ BD Gaming စုံကိုလည်းစော့ကစားလို့ရပါသေးတယ်။အေးချက်မလို့တဲ့24နိုင်ဝင်စားမှုနဲ့စိတ်ကြိုက်ကြတဲ့ငွေသွင်းဝေထုတ်ပြုလုပ်နိုင်ပါတယ်ရှင်။ Ocean 2D Application လေးကို Play Store, Safari, APK ပြုဝါတို့မှ Caption Link ကိုထားရအခမဲ့ Download ဆွဲလိုက်တော့နော်။မေးလို့ရမေးနိုင်တဲ့24နိုင် customer service အတွက် Viber number 399-98-22222 399-99-6133 တို့မှဆက်သွယ်မေးမြန်းနိုင်ပါသေးရှငအမခဏလေအမဒီမှာလောက်လောက်လာဟုတ်ဘယ်တော့ရလဲဒီနေ့လောက်လောက်လာတနေ့လေးမှာမရတာပေါ့ညီမရေဟဲ့ဒါနဲ့ညီမမင်းသမီးယူပါရှင်လားမသိอืมဟုတ်တယ်တက်ပုံလေးတပုံတော့ပြောက်ချင်လဲခဏလေးရိုက်နေအောင်အမဒီနေ့ဒီမှာအလုံးမလုပ်ပဲကျမနဲ့သူပတ်စံနှစ်သိန်းလောက်ရလောက်ကိုလောက်မလားဘယ်လိုပြောလိုက်တာလဲညီမရေလောက်ချင်တာပေါ့ဘာလောက်ကမှလဲအမတလာအဲ့ဒီနှစ်ယောက်ကိုတယောက်တစ်ချက်စီအားရပါရနဲ့ပါဆွဲချရအောင်ပဲဖြစ်ပါမယ်ညီမလေးပါလေမလုံနိုင်ဘူးလားဟုတ်နောက်ထပ်တစ်သိန်းတခုခုဖြစ်ရဘယ်လိုလောက်ကမှလဲညီမလေးဒီမှာဘာမှဖြစ်စရာကျမအားလုံးတောင်းယူရင်သွားဟုတ်ဟုတ်啊可冰冰的打谁开吼吼你不住嘞哪有男人叫没拿掉过你跟我掰一下，他干嘛？你把街上的跟我掰一下嘞，啊？你不偷偷一下嘞？你愚昧啊啦！你吧，你又不做一下开门？啊，下开门。你跟我不露露来干的？你都尿一包，我不是被老马下开门，我是你没胆肉。ชุบะนี่ง่าบลูชุบชุบไล่กันเลยโน่นแล้วนี่ค่ะนี่ชัดๆดูนี่ตัวแล้วนี่นะขึ้นเลยสิชุบะชินี่โอ้นี่บ่าวสึกช่องมาบ่าวต่อจานี่อั้นล่ะเงินอะละกาผิดตัวบ่าวมั้ยชุบะนี่เปี่ยนเนาะสุดีเนี่ยงาเนี่ยตีเลยตีอ่ะบ่าวဒီမှာရှိပါရှင်ခုချိန်မှာငါနေမင်းခောက်ကိုငွားနဲ့ရင်းပြီးတော့အပိုင်ရောက်ထားပြီးသားကောင်းလားဗျာဒီမှာငါဆိုတဲ့ရှိပါရှင်ရတယ်အနော်စားရှိရတက်တီတလုံးပတ်စံပေးပါမပြောနဲ့အလက်ကားတော့မစားအောင်နစ်ကောင်နေမင်းခောက်အနော်စားကင်းရလားနစ်ခက်ခက်ပြန်ပြတ်စိတ်ကြီးလိုက်အောင်ရှိပါရှင်နစ်ပြန်တော့နစ်ကပြန်တော့လို့ပြောနေတယ်你啊，我好孤寂，那边那边我包起来，等你家，等你啊，等来看啥物事？你哟，你啊，想看啥子呀？你别骂他。ตะมี้ก็มาเป็นด้วยจริงเนี่ยจ๋าล่ะนี่โอ้ตะ
မီးကမမီးထင်တယ်လို့မဟုတ်ဘူးအလုတ်ကိုကျူးကျူးဆဆလုတ်တယ်နော်အဲ့ဒါမီးတွေးရတယ်ဟိုမမီးတို့ကုမ္ပဏီကလေသမီးကိုမွေးထုတ်သွားမှာပဲတုံးသွားမှာနော်ပြီးတော့မမီးတို့ကုမ္ပဏီမှာဟိုပေါ့ကိုရီးယားနဲ့ဖက်ဆက်ပြီးတော့ယူပါလေးကိုခေါင်းဆောင်ပြီးတော့ရိုင်းမဲကာရကာငွေကုန်ကြေးကြတဲ့အကုန်ခံပြီးတော့ပေါ့သမီးရှိတယ်တဲ့လားအခုလောလောဆယ်သမီးကလောက်ရမလဲဆိုတော့ကိုရီးယားဘာသာစကားလေးနည်းနည်းလေ့လာထားလိုက်နော်ဟိုကဒရိုက်တာလေ့လာလို့ရှိရင်သမီးလောက်ရမယ်ဒါမမီးတို့တိုက်ရဲကိစ္စပေါ့ရပါတယ်မမီးသမီးမမီးကိုကျေးဇူးများရတယ်မှာရဲ့အရင်ကသမီးနဲ့ဘာတွေပဲဖြစ်ခဲ့ဖြစ်ခဲ့မယူပါဘူးသမီးအမလိုပဲသဘောထားတာပါမမီးတို့ကိစ္စသမီးကိစ္စပါပဲသမီးအစွမ်းကိုကုန်ပြီပါမယ်နော်အေးအေးကောင်းပါပြီကောင်းပါပြီအော်ဟိုယူပါလေးကမနေ့ပြန်ပြန်မရဘူးဆိုတော့လေသမီးဟိုယွန်းမီကိုလေးစီမှသွားကြည့်လိုက်ပါလားနော်ဟုတ်မမီတမီးရှူတင်လေးရှိလို့ပြန်ခွင့်ပြပါအောင်နော်ကောင်းပါကောင်းပါမမီဘယ်လိုဖြစ်ရတာလဲတမီးထုံးမဲ့စတုံထဲမှာကင်မီကောက်ကိုထည့်ထားတာတမီးအသက်အနည်းထိသွားနိုင်နေနော်တမီးတသက်လုံးချင်တာတော်ကြီးကြီးခင်တော်အမရာခင်ရဲ့လက်ချက်ဆိုတော့သမီးသိနေတယ်နော်ဟာလေမမီကကြံ့ရပါလားသမီးထုံးမစတုံးနေသမီးနှိမ့်မဲ့မိတ်ကက်တွေမမီတေချာဆင်းရမှာပေါ့အဲ့လိုမှသမီးရဲ့ထင်မလို့လိုက်ပါအဲ့ညာမမီပေါ်စရာအရင်ကအေးလေးနဲ့ပြတ်တော့တော့တော်တော့မမီမီဒီနဲ့ရှူတင်မှာစပွန်ဆာပေးတယ်မိတ်ကပ်ဘသူလဲဆိုတာကိုပဲသမီးသိကျင်နေဟုတ်ဟုတ်လေပြောမှာပြောသားမှာမြင်မြင်မင်းသမီးယူပါရှင်ကအရာပါယူပါရှင်ချက်တေပါရှင်နင်တို့မိသားစုကဒါကုံပဲလားခင်မီရဲ့နင်တို့ငါတို့မိသားစုကလောက်ကြတယ်လို့ပြောနင်မသက်တည်ရှိလို့လေနင်ကအရှမ်းကိုနာမည်ကြီးလာတဲ့မင်းသမီးဆိုအခုကိုကားပေါ်မှာတင်မဲ့စတောင်းတော့မှဂီယူတက်လိုက်ပြစ်တတ်တာလေနင်ကအော်လိုက်တာနင်ထပ်မပြောနဲ့နင်တို့မိသားစုရောက်မှာတော့ငါအကုန်သိတယ်ပတ်အံ့ကြီးပါလားเนี่ยลูกเดียวก็ไม่น่ารู้ส่วนเลยยินดีมาไปท้าปออะคั่วเนี่ยฮันนาส่งไหนดอกบาล่ะทําส่งไหนนาปะเนี่ยง่าก็ไม่น่ารู้ตั้งแต่ยกมานี่จ้ะล่ะเป็นกลุ่มเลยแหละอ๋อห่มล่ะกูกูเราไม่ตีไล่กูนี่เล่าอย่างงี้เล่าเออนี่เล่าเสร็จนี่แกมาขันซ้าอย่ามาสินะลูกง่าสุดท้ายไปแกแทบยอมนี่นางดำไม่อยากไปเนี่ยดีมาอยู่ป่าชี้สอแม่มาบัวมาน้องดาสอเป้จ้องมาสิล่ะหมငါနိုင်ငံချောက်ကိုဂီတနဲ့ပတ်သက်ပြီးပြညာတော်တဲ့တားချင်နေဆိုရလေငါမရဲချက်ရှယ်မြန်နုဘသူရောပြောပြောဟာငါတော့ငါ့မှန်ချက်တဲ့တွားရမှာပဲကောင်းနေပြီသူငါတော့အပေးရတိလားဒီနေ့ငါဟိုးငငယ်လေးကလေးကခင်ခဲ့ရဆိုတော့နင်ဂီတပေါ်မှာဘလောက်ထိမြတ်နေလဲဆိုတော့ငါအသိဆုံးနေကဂီတမှာအောင်မြင်မှာပါဩဒါနဲ့နေပြောသွားမှာလေဒီတော့သွားပြမယ်ချင်းနဲ့ဒါမဲ့ငါအမဆက်ကားရဖို့လို့ညောအိမ်မလူတွေရှုံနေတာပဲ။အော်ပြကိုရီးယားဒါရိုက်တာမလေးလည်းရောက်နေရဲ့။ငါထင်တော့ငါနိုင်ငံချောက်ဒီလောက်ကိုသွားပြမှာ။နဲ့နေဟိုရောက်လို့ရှိရင်ငါ့ကိုခေါ်တော့ငါလည်းရမ်းတင်ချင်တယ်။ခေါ်ပါပေါ့ဟာမခေါ်ဘဲနေကြလား။ဆရာပါဟာ။နေဟိုမှာအဆင်ပြေအောင်မြင်နေ
ပြရမယ်ဟိုတဲမြန်တို့ရဲ့ငါရဲ့အချက်ကဟိုမှာဂီတပညာသိချာလေးလာတဲ့ရပြီးတော့ဂီတကျောက်ဖွင့်နေတာပြီးတော့ငါတို့လူနေရာမှာတချို့လူငယ်တွေကမင်းရဲ့စေဝါတုံးပြီးတော့ပျက်စီးနေကြတယ်လေငါအဲ့လိုလူငယ်တွေစုပြီးတော့ဂီတတင်တဲ့ကျောက်ဖွင့်နေတာပြီးတော့နောက်တစ်ခုကလူတွေကစမဖက်တော့လေစမဖက်တော့ရသဆာပြီးတော့တူတဆာပြီးတော့ပြတ်သွားကြပြီအဲကြောင့်ငါစာကြည့်ရတဲ့ဂီတတင်တဲ့ကျောက်ဖွင့်နေတာ
ไปซะงามมองไล่จ้ะตีบ่าเนาะเนี่ยเปล่าแล้วมั้ยสัวลาตามมั้ยอ่ะจะตามมั้ย ตะมีเอซักกาเตยုတ်ส่องน่ะไม่ก้าวลงไม่ก้าวไปอ่ะนี่พานาจะชื่อลงเลยอันติโกราอ่ะอนุปัญญาอันนี้คันน่ะย่ามาบ่คันน่ะมาเลยโจอ่ะลิอนุปัญญาရှင်เตยอนุปัญญาตะมาเตยอซะหอบป่ะเด้ทำไมเมียนโนโจอ่ะสีเนี่ยอีเนาะเมโจบ้ามาลาตินปะเสียมะโลที่มามีอ่ะ ตะมีโอมีเรียริชื่อมามีปันนามะหอบพูเนาะเมนเปาะเรสกาเรียงะตะมีโอตะตะตึกขาฉะเลยอ่ะตึกขาตะอองเปียวนี่ล่ะติมาอันตะเมียอะหลุใส่เนี่ยเปียวอ่ะไม่หอบกูเลยเมตุตะเนี่ยตะมีเนี่ยงงเงเลกระเดะตะเงินจ้ะเปียงงงเงกระอะนี่ลงเนี่ยป้องล่ะแค่อ่ะอะนี่เทนโลตะเมียมะหลุใส่ดิไม่ใช่ป่าวหอบป่ะเอ้หอบป่ะเอ้ นี่โหลตะติสะมินตะบีลีเตียวกูง่าโหลสีเนียตะมาเตียวกูอะคู่โหลลักษณะสกาเปียวนี่ดากูเว้ยตลอดล้นนี่พี่เนาะมาเมียนโหลมิงก็ตะมียูปาရှင်โกจ่อตะฉินเลยสุรมิตะชาลีแลกูต้งน่ะติมาบ้ามาไม่หมี่เสียอาจารย์มึงชิจูซานี่แหละหลุตั่วรอปันไนสุราชื่อไปตา ဒီရောက်ရဲ့အောင်မြင်မှုနဲ့အခွင့်အရေးရဖို့အတွက်အဓိကယူသွန်းနေဖို့ပဲလိုတာ။ဒူးရီ3D ဆိုရင်ပိတ်ကွက်လုံးဝမရှိတဲ့ Game မောင်းနေရကြပါဝင်တဲ့အတွက်စိတ်ကြိုက်လာစော့ကစားလို့ရပါရှင်။မိမိအကြိုက်ဘောလုံးပွဲနဲ့အချောက်ပွဲပေါင်းများစွာအတွက်BDI ကိုရှိခွန်နေခွန်ရှိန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 ိတုံညာကိုကိုငါကိုငါ၆တိ၃တိ၃တို့မှဆက်သွယ်မေးမြန်းနိုင်ပါရှင်။အာမြန်တို့ရဲ့မလီတော်စကားလုံးလေးတွေကအရင်လှလာကြီးလား။မင်းလိုမျိုးဘာမှမဟုတ်သေးတဲ့တက်တစ္ဆာမင်းသမီးလေးတယောက်ကငါတမီယူပါရှင်လို့လေတန်းဝင်မင်းသမီးတယောက်ကိုလိုက်ပြိုင်းနေတယ်ဆိုတာတော်တော်ရီဖို့တော့ကောင်းနေပြီနော်မြန်တို့။ ကမြန်လို့ငါသမီးယူပါရှင်လို့တန်းဝင်မင်းသမီးတယောက်ညီဖြစ်ချင်တယ်ဆိုရင်ငါသမီးယူပါရှင်စီမှာမင်းပညာသင်ပြီးတော့ငါအိမ်မှာကျွန်အဖြစ်နဲ့လာနေလိုက်ကောင်းပြီလေအဲ့ဒီတိအောင်တော့ပြောခင်မယ်ကျမဆိုရယ်မိန်းမမစ်လောကာနဲ့ဖေးဘွတ်ဆက်လေးတယောက်ဖြစ်နေပြီမယ် ไอ้จ่อจ้ามุริบนมาตายาเนี่ยมันรู้ชินทินเนี่ยจะมาชอกชินน่ะอ่อมเหมือนสตาร์มะหุสตาร์วะก็เลยไม่รู้จริงไม่ยอมให้สอกสิอแกรมิเม็ดโนอภิเนี่ยชินสิเปลี่ยนล่ะป่ะชี้เสียเลยตะเกียวล่ะเว้ยเม็ดโนเยอีมาอีมา ကြည့်ရတာပေါ့ပိတ်ကားပေါ်မှာဆက်လက်ကြည့်ရှွာတာပေါ့ပဲဒီမှာမြန်လို့စကားဆိုတာလေကိုယ်အောင်မပြောပါဘူးတဲ့အစားဆိုတာပဲကိုယ်အောင်စားတယ်เนาะမြန်လို့
你要听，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 你要
Hello. ตัวบ่อารมณ์เซ็นเต็มขึ้นนี่พี่เนาะตายให้ได้พี่สรอารมณ์เซ็นเต็มมาเลยเนี่ยพาลูนี่แหละสรมาติสมมาเว้ยพาลูนี่ด้วยหุยอภิผิดไปตาบ่เนาะโอเคมาเนี่ยโอเคเปียวให้มันน่ะเอ้มาๆ
ပေါလေးကြိုပြီးတော့မြင်နေရလေ။ Okay. အဲ့ဆိုရင်ဒီမှာဖုန်းချလိုက်တော့မယ်။အင်းမ။အဲ့ဆိုဒါပဲနော်။ကျွန်တော်လည်းဒီမှာနောက်ထပ်မှရှူတင်လေးရှိရလေ။အားကြောင့်မို့မိုးလည်းချုပ်နေပြီဆိုတော့ကျွန်တော်ဖုန်းချလိုက်တော့မယ်။အဲ့ဆို good night နော်မနော်။အဲ့ဆို Okay ပါဆင့်။ဟော။ဖုန်းချနေအောင်လေ။ဖုန်းမချခင်ကျွန်တော်ဘာလို့သွားမယ်ဆိုတာမမှိနေဘူးလား။เด้อมัมมี่ตั๋วหลูโอเคบ่าคนไหนบ่ามาอัปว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 าชิดเนาะอัปวา I love you เฮ้ท้าเป็ดอเพียงบ่าวဒါနဲ့အမမေးစရာရှိလို့မေးဘာမေးလို့လဲညီမလေးအမနဲ့ညီမခါကြောင်လမ်းပေါ်မှာတွေ့နေရတယ်။အမက "तू နဲ့ကင်းကင်းရှင်းရှင်းနေနော်။ तू အလို့တဘောလေးဘာဖွေမဆက်ဆန်နဲ့ညီမလေးမကြိုက်ဘူး။မေး तू ငါဘာလုပ်နေလို့လဲ။ငါထိုက်တဲ့မင်းမီးတယောက်ပဲလေ။မီဒီယာသူကြီးချင်တာကြီးမှာပေါ့။အဲ့ဒါငါဂယူးဆိုင်နေရမှာလား။အမဂယူးဆိုင်ကိုပြောနေမှာမဟုတ်ဘူးအမရဲ့။အမဆင်ကျင်ဖို့ပြောနေတာ။ပြီးတော့အမေကလည်းညီမခါပဲခက်ပါပါသာပဲညော။ကဲတော်ပါတော့မေး तू ရဲ့။မမရှူတယ်လေတည်းတလေနားမှာနောက်ညင်းနေရပဲအမလည်းနော်ပြောလိုက်ရင်အဲ့လိုကြီးပဲဖြစ်လာမှာညီမလည်းအဆိုးမဆိုးနဲ့ဟဲ့ငါကြီးငါကိစ္စငါသိရသွားစရာရှိရသွားကျမဘက်ကဒရိုက်တာချင်းနဲ့ဆက်အောင်ပြီးထားလေအဲ့တော့ဟိုဘက်ကိုဖြတ်ဖို့အဲ့လိုတော့ခက်ခဲနေလို့